ထိုင်းနိုင်ငံမှာကျင်းပပြုလုပ်နေတဲ့ Chelsea Academy လူရဲဘွယ်မှာမြန်မာလူငယ်ကစားသမားတွေဘယ်လိုအခြေအနေရှိလဲဆိုတာနဲ့ပတ်သက်ပြီးတင်ဆက်ပေးကြပါမယ်။လက်ရှိထိုင်းနိုင်ငံမှာကျင်းပနေတဲ့ England Premier League Club Chelsea သင်းရဲ့ Academy လူရဲဘွယ်ကိုမြန်မာနိုင်ငံကအသက်မီလူငယ်ကစားသမားချို့ဝင်ရောက်ရှင်ပြန်ရွေးချယ်ခံလျက်ရှိပါတယ်။ကမ္ဘာကျော် England Premier League Club အသင်းတစ်သင်းဖြစ်တဲ့ Chelsea သင်းကနေကမကထပြုလုပ်ပြီးထိုင်းနိုင်ငံမှာကျင်းပနေတဲ့ Chelsea Academy လူရဲဘွယ်ကိုမြန်မာ Special Agency ရဲ့ချိတ်ဆက်ပေးမှုအရမြန်မာနိုင်ငံကနေဝင်ရောက်ရှင်ပြိုင်နေတဲ့လူငယ်ကစားသမား17ဦးရှိပြီးတော့ဒီနေ့ဖေဖော်ဝါရီလ20ရက်နေ့မှာလည်းလူရဲဘွယ်ရဲ့ဒုတိယနေ့ဖြစ်ဆက်လက်ရှင်ပြိုင်ကစားသွားမှာဖြစ်ပါတယ်။လက်ရှိထိုင်းနိုင်ငံမှာကျင်းပနေတဲ့ Chelsea Academy ရဲ့လူရဲဘွယ်ကိုမြန်မာ Special Agency ရဲ့အချိတ်ဆက်နဲ့မြန်မာနိုင်ငံကနေဝင်ရောက်ရှင်ပြိုင်အရွေးချယ်ခံကြတဲ့ကစားသမားတွေရှိသလိုထိုင်းဘောလုံးအကယ်ဒမီတချို့မှလေ့ကျင့်နေတဲ့မြန်မာလူငယ်ကစားသမားတချို့လည်းဝင်ရောက်ရှင်ပြိုင်ရွေးချယ်ခံနေတယ်လို့သိရှိရပါတယ်။မနေ့ကမြန်မာကစားသမားတွေဝင်ရောက်ရှင်ပြိုင်ရွေးချယ်ခံနေတဲ့ Chelsea Academy လူရဲချယ်ပွဲနဲ့ပတ်သက်ပြီးမြန်မာ Special Agency ရဲ့တာဝန်ရှိသူတယောက်ကတော့မနေ့ကအရေးချင်းစစ်ချေဆန်းပွဲကို၅ဘက်ကစားပါတယ်။ကစားသမားတဦးကိုမိနစ်40ပါဝင်ကစားခွင့်ရရှိပါတယ်။တပွဲကိုကြာချိန်မိနစ်40ရှိပါတယ်။ထိုင်းဘောလုံးအကယ်ဒမီကကျောင်းသားတွေကတော့အသင်းလိုက်လာရောက်ရှင်ပြိုင်တာကိုတွေ့ရပါတယ်။ကျွန်တော်တို့မြန်မာနိုင်ငံကနေလာရောက်ရှင်ပြိုင်တဲ့ကစားသမားတွေကတော့ထိုင်းသင်းတွေနဲ့ပူးပေါင်းပြီးဝင်ရောက်ရှင်ပြိုင်ကစားတာဖြစ်ပါတယ်။မနေ့ကအကောင်းဆုံးကစားသမား17ဦးကိုရွေးချယ်ဖို့စဉ်းစားထားကြပြင်မဲ့နောက်ဆုံးမှသူတို့ကစားသမား9ဦးပဲရွေးချယ်ခဲ့ပါတယ်။ U16 U19 အုပ်စုမှာတော့အသက်မီတဲ့မြန်မာကစားသမား4ဦးဝင်ကစားတယ်။အဲ့ဒီပွဲစဉ်တွေမှာကော်တောင်းသားစင်ကိုလက်ကတကိုးသွင်းပါတယ်။ဒါပေမဲ့တချို့မြန်မာပလေးယာတွေကတက်လုံမပြေွားတဲ့သဘောတွေကိုတွေ့နေရတယ်။U16 U19 မြန်မာပလေးယာတွေကိုဒီနေ့မှာထပ်ကြည့်ပေးဖို့အတွက် scouting တွေကိုကျွန်တော် request လုပ်ထားပါတယ်လို့မြန်မာ special agency ရဲ့တာဝန်ရှိသူတူကပြောကြားခဲ့ပါတယ်။ထိုင်းနိုင်ငံမှာကျင်းပနေတဲ့ Chelsea Academy လူရွေးချယ်ပွဲကို Chelsea Academy ကကင်းထောက်ချုပ် David Moore ကိုယ်တိုင်လာရောက်ရွေးချယ်နေတာဖြစ်ပြီးဒီလူရွေးချယ်ပွဲမှာ Chelsea အသင်းအပြင် Chelsea Scoberia ကကလပ်အသင်းတချို့ပါပါဝင်နေတယ်လို့သိရှိရပါတယ်။အခုတင်ဆက်ပေးခဲ့တာကတော့ထိုင်းနိုင်ငံမှာကျင်းပပြုလုပ်တဲ့ Chelsea လူရဲဘွယ်မှာမြန်မာလူငယ်ကစားသမားတွေဘယ်လိုအခြေအနေရှိလဲဆိုတာနဲ့ပတ်သက်ပြီးတင်ဆက်ပေးလိုက်တာဖြစ်ပါတယ်။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။